အားလုံးပဲမင်္ဂလာပါအခုပြပြမှာကြတော့ no bra no bra နောက်ကွယ်ပတ်တံကိုပြပြပါမယ်ဒီအလိန်ကတော့အမလိုပြီးတော့မှ dropping ထက်တဲ့ပုံစံမျိုးနဲ့လိမ့်တာเนาะအဲ့တော့သူကဆက်ဆွဲမယ်ဆိုရင်နောက်ချက်ပတ်တံနေစပြီးတော့ဆွဲပြပါမယ်အဲ့တော့ဆက်ဆွဲမယ်ဆိုရင်ဂုံမခါဂုံမခါကို16လမ်းမအစာသင်ပေးထားမယ်ပြီးရင်ပခုံးမြင်းကို9လမ်းမအစာသင်ပေးပါမယ်အဲ့တော့ဒီမှာပခုံးမြင်းက9လမ်းမအောက်ကို3.6လက်ပင်မောက်တီအပေါ်ကို3လမ်းမအောက်ကို1.4အထဲကို2.4ပြီးရင်သူ့ရဲ့3လမ်းမနဲ့ဆက်မယ်6စိတ်ဝင်တာနဲ့ဆက်မယ်ဂုံးမခါကိုတဝက်ဝက်မယ်သူ့တဝက်ကနေပြီးတော့မှရှင်ကိုအစက်ချမယ်ပြီးရင်မြေမတ်တည်းထောင်ပေးမယ်ပခုံး6စိတ်ကနေပြီးတော့မှဂျိုင်းညင်းလေးဆွဲပေးထားမယ်အဲ့တော့ဂျိုင်းကို3ပုံညင်းများပုံပေးထားမယ်အောက်ဆုံးမှတ်ကနေပြီးတော့မှရင်မြင်းဆွဲမယ်ဒုတိယမှတ်ကနေနောက်ရင်ချင်းမြင်းဆွဲမယ်ပခုံး6စိတ်ကနေပြီးတော့မြင်းမတ်တည်းထောင်ပေးမယ်အဲ့တော့ခါးနေရာကနေပြီးတော့မှခါးဖြေကိုလမဆွဲပေးပါရင်တဲ့ခါးနေကိုဆက်ပေးထားမယ်ရင်ကွာကိုရင်မြင်းမှာမှတ်မယ်အောက်ကိုတလမဆင်းမယ်သူ့တလမဆင်းတဲ့နေရာကနေမြင်းဖြောင်းဆွဲပေးထားမယ်။ခါးနေရာကနေပြီးတော့မှဘယ်လေးစိတ်ညာလေးစိတ်သွားပေးထားမယ်။ဒါဆိုရင်နောက်ချမ်းအဲ့တော့နောက်ကျင်တဲ့ရင်မြင့်တဲ့ကိုပေးကွင်းနဲ့ဝတ်ပေးထား။ဟုတ်ပြီနော်။ဒါစနာချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံလေးတစ်ခုကိုမလို့ပြန်ပြီးတော့ကူပေးမယ်။ပြီးနောက်ချမ်းကိုညှက်ချထားမယ်။အဲ့တော့ပုံစံလေးကူပြီးရင်ပခုံးကနေပြီးတော့မှလေးစိတ်ဆင်းပေးထားမယ်။ရှိရင်ကျဲကိုလေးစိတ်ပြန်ပြီးတော့ဝင်ပေးပါမယ်။အပြင်ရှစ်ချမ်းချိုင်းကိုဝိုက်ပေးမယ်။ရှင်ကွာမှတ်မယ်ရှင်ထိတ်ချမယ်။သူရင်ထိတ်ကနေမှမြင်ဖြောင်းဆွဲပေးမယ်။ခါးနီယာကနေဘယ်လေးစိတ်ညာလေးစိတ်။ပြီးရင်အမတို့ကနိုဘရာပတ်တန်ဖြစ်တဲ့အတွက်ဘာလို့မလဲဆိုတော့နိုတောက်ကိုတလမတောက်ထည့်ပေးထားမယ်။အဲ့ဒါကနိုတောက်ကတလမတောက်။ဆိုင်တောက်ကိုလေးစိတ်တောက်အစာသင်ပေးထားမယ်။လေပင်မောက်တီအမတို့ငါလမဆောင်ပေးထားမယ်ပြီးရင်ပေကွင်းနဲ့ဝတ်ပေးပါမယ်ပေကွင်းနဲ့ဝတ်ပြီးရင်သူ့ရဲ့ရှေးရင်ကျဲရနေရှေးရင်ကျဲနဲ့ရှင်မြင်းရဲ့တဝက်ဟာပဲနော်အဲ့တဝက်နဲ့ပြီးအမတို့ဘာနဲ့လာဆက်ပေးမလဲဆိုတော့ရှေးရင်ကျဲမြင်းနဲ့ကိုလာဆက်ပေးထားမယ်ဒါစတိတိရအောင်ပါမယ်အပြင်မှာတော့ရင်ထိတ်ကနေပြီးတော့မှမြင်းဖြောင်းတက်တက်လေးထောင်ပေးထားမယ်ကဲဒါဆိုရင်ရှေးကျန်ကအပိုင်1အပိုင်2အပိုင်3ဟုတ်ပြီနော်ကဲအဲ့တော့မလို့ညှက်ချမယ်ဆိုရင်ခါးနေရာကနေတလမဆင်းပြီးတော့ညှက်ချပါဘာလို့လဲဆိုတော့အုံကထည့်လို့ရအောင်လို့အာပြီးပြီဆိုမှအပိုင်တစ်ကိုညှက်ချမယ်အပိုင်တစ်ညှက်ပြီးပြီဆိုရင်အပိုင်2နဲ့3ကိုလည်းဖြင်းချမယ်အဲ့တော့ဒီမှာအပိုင်းနဲ့ပေါက်တီကိုဖြောက်ချမယ်ပြီးနူတောက်နဲ့ခြံတောက်နဲ့ကိုတိမ်နဲ့ကပ်ပြီးမယ်အဲ့တော့ဒီမှာအပိုင်း3နူတောက်ကပ်မယ်ပြီးခြံတောက်ကိုလည်းတိမ်နဲ့ကပ်မယ်ရှိကြံက3ပိုင်းထွက်ပါမယ်ဒီ1 3ဟုတ်ပြီနော်အဲ့တော့အမကူဆွဲပြတဲ့အင်ဂျီပုံကဒီပုံစံလေးပါ